အဲ့လိုတဖြည်းဖြည်းချင်းတက်လာတဲ့သူ့ရဲ့စူးစမ်းမှုသူ့ရဲ့အားထုတ်မှုသူ့ရဲ့ဒါ technique လေးကိုလည်းကျွန်တော်ချီးကျူးမိတယ်အဲ့ဒီကလေးကလေပြီးရခါမှာဘယ်လိုပြောမလဲဆယ်ကျော်သက်အရွယ်လေးစိတ်ကစားတဲ့အရွယ်လေးအဲ့ဒီရဲ့တရုတ်ဆောင်မှုလည်းသူပိုင်ပိုင်နိုင်နိုင်တရုတ်ဆောင်သွားနိုင်တာကိုတွေ့ရတယ်ရုပ်ကြီးကလည်းဒါနိုင်ငံကျော်ပေါ့နော် top ဖြစ်မဲ့ရုပ်ရည်မျိုးဖြစ်ပါတယ်ဒီတော့ကြောင့်မလို့ညီမလေးကိုလည်းပြောချင်ပါတယ်ဒီထက်ပိုပြီးစူးစမ်းပါအများကြီးအောင်မြင်အောင်ပါ academy စုတွေတပွေးတစ်ပိုက်ကြီးနဲ့ညင်ကြပါသေးတယ်ဟုတ်ကဲ့ပါညစ်စစ်ကြပါတယ်ကိုမင်္ဂလာပါခင်ဗျာဒီနေ့ပွဲလေးရတော့မြန်မာဝင် top group ကတွေပေါ့နော်ဥဆောင်ကျင်းပါတယ် Grand Empire နဲ့ဒုတိယအကြိမ်ပေါင်းဆက်ပြီးကျင်းပါတယ်ဝရင်ဖဲအခမ်းအနားကြီးဖြစ်ပါတယ်ခင်ဗျာအဲ့ဒီအခမ်းအနားကြီးအတွက်ကိုစာနယ်ဇင်းမိတ်ဆက်ပွဲလေးဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါဒီနေ့ကတော့ကျွန်တော်တို့ပေါ့နော်တစ်ချက်ကုန်နှစ်ချက်ပြက်ဆိုပြီးတော့ပေါ့စိန်တန်းတော်နဲ့ပူပေါင်းပြီးတော့စီစဉ်လိုက်တာပါတရုတ်ဆောင်ပိုင်တင်နဲ့ညီမလေးမိုးကွင်းဖြူတို့ကိုဒီနေ့မှာစိန်တန်းတော်အတွက်ဒီ wedding fair အတွက်ကိုပေါ့နော်ကျွန်တော်တို့ကြော်ညာဗီဒီယိုလေးကျွန်တော်တို့ရိုက်ကူးပါတယ်ရိုက်ကူးရင်းနဲ့ပဲဒါဒီနေ့မှာပွဲတက်ပြီးတော့မှဒါကျွန်တော်တို့ကိုအားဖြည့်ကူညီပေးပါတယ်ခင်ဗျပြီးတဲ့အခါမှာ9ရက်နေ့ကြာလို့ရှိရင်လည်းကိုတာကြီးရဲ့ show မှာဒီညီလေးရောညီမလေးရောပါဝင်ပြီးတော့အားဖြည့်ပြီးတော့မှ show လျှောက်ပေးအောင်မှာဖြစ်ပါတယ်ခင်ဗျဟုတ်ပါတယ်ခင်ဗျာကျွန်တော်ကဒါစိန်တန်းတော်ကမမရိုးစ်ကပေါ့နော်ဒီညီလေးပိုင်သိရဲ့ညီမလေးမိုးခွင့်ဖြူရဲ့ကိုရိုက်ပေးပါလို့တောင်းဆိုလာတဲ့အခါကျတော့နှစ်ယောက်လုံးကလည်းငယ်ကုန်ငယ်သွေးလေးတွေရှိတယ်ပြီးတော့ညီမလေးဆိုရင်လည်းဒါအမုန်းကားထဲမှာအရန်ကိုအောင်မြင်ပြီးတော့မှပြည်သက်ကလက်ခံသွားတဲ့အမှုပညာရှင်တယောက်နေရာတစ်ခုကိုရရှိသွားတာဖြစ်တဲ့အတွက်ကျွန်တော်စဉ်းစားတာပေါ့နော်ဘယ်လိုလေးပြင်ဆင်ပေးရင်ကောင်းမလဲပထမဆုံးကတော့မြန်မာထိုင်မသိလေးပဲကျွန်တော်တို့ပြင်ရိုက်ကူဖို့ပြင်ဆင်ထားတာဒါပေမဲ့အခုခေတ်ကလည်းဒါဘာဘီခေတ်ဖြစ်နေတဲ့အခါကျတော့စိတ်ကူးပေါက်သွားတယ်အဲ့တော့ဘာဘီတော့ဖြစ်အောင်ပါမဖြစ်မယ်အဲ့တော့ကြောင့်မလို့ဘာဘီရဲ့အရောင်လေးကိုစားပြုတကယ်ဘေဘီပင့်လေးကိုကျွန်တော်ဖန်တီးထားတာပါပြီးတော့ညီမလေးဝတ်ဆင်ထားတဲ့ဘေဘီပင့်လေးကလုံးဝကလတ်တဲ့ဘေဘီပင့်မျိုးမဟုတ်ဘဲနဲ့ငြိမ်တဲ့ဘက်ကိုသွားအောင်ကျွန်တော်ဖန်တီးပေးထားပါတယ်မိတ်ကပ်လုတ်လေးရလဲဒါဘာဘီမိတ်ကပ်လုတ်မျိုးလေးကိုအတက်နိုင်ဆုံးဖြစ်အောင်သရိုသမီးလေးနဲ့လည်းတူအောင်ဘာဘီလုတ်ကြတော့နည်းနည်းမိတ်ကပ်များတယ်ပေါ့နော်များတဲ့အချိန်သရိုသမီးတွေကနည်းနည်းလန့်သွားမှဆိုတဲ့အတွက်သရိုသမီးနဲ့ဘာဘီနဲ့ဂျားလေးကိုကျွန်တော်ရအောင်ဖန်တီးထားတာဖြစ်ပါတယ်ခင်ဗျာအဲ့တော့ချက်ရတဲ့မိဘပြည်သူတွေလည်းဒါကြည့်ရှုပြီးတော့သဘောကျမယ်လို့ထင်ပါတယ်စိန်တန်းတော်ကယတနာတွေကိုလည်းစင်မြန်းထားတာဖြစ်တဲ့အတွက်အားလုံးကတော့ဒါဟိုဘယ်လိုပြောရမလဲအရန်ကိုလိုက်ဖက်နေပါတယ်ခင်ဗျာဒါတော့ညီမကတော့ဒါအကူနဲ့စုံတာလေပထမဦးဆုံးဒီအီရိုမားနဲ့ပြင်တာလေပထမဦးဆုံးပေါ့နော်ရက်ဇက်ကတော့ဘယ်လိုလဲဆိုညီမကိုပိုင်ပြင်နေကြပုံလေးကနေပြီးတော့ကွဲထွက်သွားတယ်လုတ်လေးချင်းသွားတယ်ပို့ပြီးတော့ဘယ်လိုခေါ်မလဲဟိုနုဝါးတယ်လို့ခံစားရတယ်ပေါ့နော်ဒါလေးကတော့တိုက်တယ်ကျေးဇူးပါခင်ဗျာကျေးဇူးတင်ပါတယ်ဟုတ်ကဲ့ဝတ်စုံလေးရတော့ပေါ့နော်ဘောဆိုညီမတို့ဒီငယ်လေးတွေဆိုတော့အရန်ကြိုက်မှာပါဘာလို့ဆိုဟိုအရန်စင်ဒရဲလာလေးတွေဖြစ်ချင်တယ်အဲအဲ့လိုမျိုးလေးဆိုခါဝင်ကကလေးနဲ့ဟိုဘယ်လိုခေါ်မလဲရိုမန့်ပေါ့နော်အဲ့လိုမျိုးလေးပါဟုတ်ဒီကနေ့ဝတ်ဆောင်လေးဝေးရတဲ့ခါမှာရင်ခုန်တာတော့အမှန်ပဲဘာလို့လဲဆိုပန်းရောင်လေးပန်းရောင်လေးဆိုတော့လူတိုင်းကလည်းဘာဘီဘာဘီခက်စားတာပေါ့နော်ဘာဘီလို့ဆိုတော့အဲယောက်ျားလေးလည်းဝတ်လို့ရရဲ့လားပေါ့နော်တခြားကြည့်လိုက်တော့ဒါပေမဲ့တချို့တွေဝတ်ထားတာလည်းတွေ့ရပေါ့နော်အဲ့ဒီတော့အခုချိန်မှာအီရိုမားရဲ့ဘာဘီဝတ်စုံလေးဝတ်ထားရတာပေါ့နော်အရန် confidence level ကတော့ so high နေပါတယ်ခင်ဗျာဟုတ်ညီလေးညီမလေးရောကျေးဇူးတင်ပါတယ်ခင်ဗျာညီမတို့လည်းဟုတ်တယ်အမှန်တော့တကယ်တမ်းပြောရင်ဒီနေ့မှအကုန်လုံး3ယောက်လောစုံမှုတာရှင်စုံမှုတာဆိုစုံမှုပဲမယ်လေဒါအရန်ဟိုမှဟိုဘယ်လိုကောင်လဲအကုန်နဲ့ဆိုလဲဒါစကားပြောအဆင်ပြေတယ်အလုံးလောက်ကလည်းအဆင်ပြေတယ်မောင်လေးနဲ့ဆိုလဲအခုနဆိုလဲတပုံရိုက်တာပေါ့နော်အဆင်ပြေတယ်ဂျန်ဂျန်ရိုက်တာလည်းအဆင်ပြေတယ်ပေါ့နော်အမလည်းတေးချာချာဘယ်လိုပြောမလဲလက်တွဲခေါ်ပြီးပါတယ်။ဘာလို့လဲဆိုရင်ဟိုကျွန်တော်တို့ရိုက်ကူးရေးတွေစပြီဆိုရင်ပေါ့နော်။အဲ့လိုရိုက်တဲ့အခါမှာတချို့တွေအခုမှစတွေ့ရရိုက်ရမယ်ဆိုရှက်ကူးရှက်ခံဖြစ်တာတွေတမျိုးတွေပေါ့နော်။ဟိုကျွန်တော်တို့က wedding post တွေရိုက်ရတာဆိုတော့ဟိုအသားချင်းထိရတာတွေပါတယ်ကြာရင်အမရေးဒီလိုလေးလုပ်မယ်နော်ဆိုအမကလည်းကြည်ပြူပဲအဆင်ပြေရဲဆိုနှစ်ယောက်သားရိုက်ရတာအရင်မဲ့အဆင်ပြေပါတယ်ခင်ဗျာ။ဟုတ်ကဲ့ဟုတ်ကဲ့ပါအောင်ရတဲ့နေရာလေးကောင်းလာလေးပေါ့အမြင်လေးဟုတ်ကဲ့ပြပေးပါဦးဟုတ်ကဲ့ပါခင်ဗျာကျွန်တော်ညီမလေးကိုပေါ့နော်မဆာလေးရဲ့သမီးအဖြစ်နဲ့အမုန်းကားထဲမှာစတွေ့တယ်ပေါ့စတွေ့တဲ့အချိန်မှာဇလန်းဆဆချင်းမှာတော့သူကဘယ်လိုပြောရမလဲအဲကိုယောင်လေးဖျောက်ထားတာပေါ့ပါတော့ပါတယ်ဒါပေမဲ့ highlight မဖြစ်သေးဘူးအဲဒါမဲ့တဖြည်းဖြည်းနဲ့ဇလန်းလေးကအရှင်ရရနဲ့အများသူ့ရဲ့တရုပ်ဆောင်မှုကလည်းအရှင်ရလာတယ်သူ့ကိုလူတွေတတိထားမိတဲ့စိတ်ဝင်စားမှုအပိုင်းကလည်းတဖြည်းဖြည်းဇက်ရှိန်မြင့်လာတာပေါ့မြင့်လာပြီးတော့နောက်စကားဆုံးကနေတဲ့ကြောင့်တန်ဖိုးအမြင့်ဆုံးကိုဆွဲတင်သွားနိုင်တယ်ပေါ့ဒီလိုပါပဲကျွန်တော်အဆိုတော်တွေဆိုလဲပေါ့နော်တချို့အဆိုတော်တွေတချင်းစဖွင့်တာနဲ့ပြဲဆိုအကြီးပါဝါအကြီးတုံးလိုက်တယ်ဒါပေမဲ့
song le song wa power ya ma shi lo ja wa le da myo wo le jom mu da ja lo ne ne feel ne ya ne ne taik ma got bu bo no a ta phie phie nyin ta sin nyin tin wa de feeling myo ja lo chano chi ya de da sa thong tu ri a ni de ja lo a yan go feeling kaung de bo nyama le ya le a di zai yong ne bo no a lo ta phie phie chin tat la de tu ye chou sa mu tu ye a thong mu tu ye da technique le wo le chano chi chu mi de ai ka de ya le pi ya kha ma blo pya ma le sae jaw tat a ywe le sait ka sa de a ywe le a di ye ta yauk saung mu le tu pai pai nai nai ta yauk saung twa nai la go twei ya de yauk ji ya le da ဒါနိုင်ငံကျော်ပေါ့နော်တော့ဖြစ်မဲ့ရုပ်ရည်မျိုးဖြစ်ပါတယ်ဒီတော့ကြောင့်မလို့ညီမလေးကိုလည်းပြောချင်ပါတယ်ဒီထက်ပိုပြီးစ조사ပါအများကြီးအောင်မြင်အောင်ပါပါအကယ်ဒမီစုတွေတပွဲတစ်ပိုက်ကြီးနဲ့ညင်ချင်ပါသေးတယ်ဟုတ်ကဲ့ပါဒီစုချင်ပါတယ်ကိုဟုတ်ကဲ့ခင်ဗျအခုကျွန်တော်နေရာလေးတစ်ခုရလာပြီးတော့ဟိုပရိသတ်တွေကတော့ထင်ကြီးပေးကြပါတယ်ဒါပေမဲ့ကျွန်တော်ကတော့အနည်းတန်းပေါ့နော်ကျွန်တော်ဘယ်နေရာရောက်နေပြီဟိုဘာဖြစ်နေပြီလဲဆိုတော့ကိုပြန်ပြီးတော့သုံးသပ်မိတယ်ကျွန်တော်အမြင်ဟိုအများကြီးစ조사ဖို့လိုသေးရပါတော့เนาะနေတိုင်းကုကိုအမှန်ကြည့်တယ်အမှန်ကြည့်တိုင်းလည်းပြောပြတယ်မင်း조사ရအောင်မယ်ပေါ့เนาะကျွန်တော်ဟိုဖြစ်ချင်တဲ့နေရာထီတော့မရောက်သေးပါဘူးအားလုံးလက်ခံအားပေးတဲ့အထီလဲပေါ့เนาะအမားတို့လိုမျိုးပေါ့เนาะအဲ့လိုမျိုးအားလုံးကတိုက်သိပြီးပြီးအဲ့လိုဖြစ်အောင်လဲကျွန်တော်조사နေပါတယ်ခင်ဗျာအခုလက်ရှိမှာဆိုလဲကျွန်တော် MRT 4 Forever Group နေပေါ့เนาะလက်တွဲပြီးတော့ဆိုဇက်လန်တွဲတွေရိုက်ကူးသွားဖို့လည်းရှိပါတယ်အဲ့ဒီဇက်ကားတွေလာရင်လဲကျွန်တော်အားပေးကြပါဦးလို့ပြောချင်ပါတယ်ခင်ဗျာကျွန်တော်အားလုံးအတွက်စ조사ပါမယ်ခင်ဗျာဟုတ်ဟုတ်ကဲ့ပါခင်ဗျာကျွန်တော်တို့အီရိုမာကတော့ဗောနော်လူငယ်လူရွယ်တွေပေါ့ဘယ်သူပဲတက်လာတက်လာဘယ်သူပဲစ조사ခြင်းတည်ဖြစ်စေဗောနော်ကျွန်တော်တို့ဘက်ကတော့အမြဲလက်တွဲခေါ်တယ်လက်ကမ်းပေးတယ်ပေါ့ဒါပေမဲ့အဲ့လိုစ조사မယ်မင်းသားလှုပ်ခြင်းနဲ့အစိုးရလှုပ်ခြင်းနဲ့မော်ဒယ်လှုပ်ခြင်းနဲ့လာပြီးတော့ပြောတဲ့လူတွေဆိုကျွန်တော်ကြည့်တယ်ပေါ့ကြည့်ပြီးတော့မှသူ့မှာဖြစ်နိုင်တဲ့ talents ဗောနော်ဖြစ်ရှိတာပေါ့အဓိကတော့ talents လိုအပ်တယ်talent ဆိုတာလုံနိုင်စွမ်းအားပေါ့လိုအပ်တယ်တချို့ကျတော့လုံနိုင်စွမ်းအားမရှိဘူးမရှိဘဲနဲ့မင်းသားဖြစ်ချင်တယ်လို့လည်းမရဘူးမရှိဘဲနဲ့အစိုးရဖြစ်ချင်လို့လည်းမရဘူးအဲ့လိုကလေးမျိုးဆိုရင်ကျွန်တော်လက်တွဲမခေါ်ဘူးကျွန်တော်လက်တွဲဖြုတ်ချတယ်နားလည်အောင်ကျွန်တော်ရှင်းပြတယ်ဘာကြောင့်လဲဆိုရင်အဲ့ဒီလိုကလေးမျိုးကိုကျွန်တော်တို့ကမှိမ့်ပြီးတော့ပေါ့လက်တွဲခေါ်လိုက်မယ်ဆိုရင်သူ့အတွက်ဘဝမှာအချိန်တွေအများကြီးဆုံးရှုံးသွားမယ်မဖြစ်နိုင်တဲ့လမ်းကြောင်းကြီးမှာသူလမ်းလျှောက်ပြီးတော့အချိန်တွေကုန်သွားမယ်အချိန်ကုန်မယ်ငွေကုန်မယ်ပြီးရင်အဆိုးဆုံးကဘာလဲဆိုတော့သူ့ရဲ့စိတ်ဒဏ်ရ depression ရသွားမယ်ပေါ့နော်ဒါတွေကိုဖြစ်နိုင်တဲ့အတွက်ကြောင့်မဖြစ်နိုင်တဲ့လူဆိုတော့ကျွန်တော်တို့အီရောမာကတော့ဘယ်တော့မှလက်မတွဲဘူးဘယ်တော့မှလည်းဟိုဘယ်လိုပြောမလဲမဂျင်းမှုပေါ့နော်ခက်စကားနဲ့ပြောဂျင်းထည့်ပြီးတော့မလုပ်ဘူးပေါ့နော်အဲ့တော့ဒီပိုင်သိက်ကကြတော့လေဒါဟိုဘာပဲပြောစ조사တယ်သူ့ရဲ့ရုပ်ရည်လေးလည်းအတင်းတင်းရှိတယ်အဲ့ခါကျတော့ကျွန်တော်တို့ဘက်ကလည်းတတ်နိုင်တာလေးတွေဝိုင်းကူပေးတယ်ဒီညီမလေးဆိုလည်းဒီလိုမျိုးပဲကျွန်တော်ကြည့်တယ်ဇာလန်လေးဆလာကလေးကဘာပဲပြောတာသူ့ကိုဒါကျွန်တော်ပထမဆုံးမြင်ဘူးတာအမုန်းကားထဲမှာလေမြင်ဘူးပေမဲ့တကယ်ဝိုင်းရင်တရုတ်ဆောင်နေမခင်စားကြည့်ကြော်ဆိုတာလည်းဒါအမှုပညာတဲမှာကဝေပဲလေနော်ပြီးတော့ဟိုမိုးဟေကိုဆိုတာလည်းဒါအားလုံးသိပြီးသားတကယ်အလှပင်မတပါတရုတ်ဆောင်ချက်တွေကလည်းလုံးဝပျော့ခွေသွားအောင်နော်ပြီးတော့ကိုညီနန္ဒနော်နောက်ချမ်းမင်းရဲထွတ်ဆိုတာလည်းဒါဘလိုပဲဖြစ်အရန်ကိုတော်တဲ့သူတွေဒီလူတွေနဲ့ရှင်ပြီးတော့သူတရုတ်ဆောင်နိုင်တာဖြစ်တဲ့အတွက်သူ့ကိုလည်းကျွန်တော်ကြည့်တဲ့အခါမှာလုံးဝဖြစ်နိုင်တဲ့မင်းသမီးတယောက်အလားအလာရှိတဲ့လူတယောက်ဖြစ်တဲ့အတွက်ကျွန်တော်လက်တွဲချင်တယ်အလုပ်တွေလုပ်ချင်တယ်သို့တော့မစုံပြစ်သေးဘူးပေါ့နော်အခုကျတော့ဒါစိတ်နှန်းတော်ရဲ့ဒါပေါင်ကူတရာဆက်ဆက်ပေးမှုကြောင့်ဒီညီလေးရောညီမလေးရောနှစ်ယောက်လုံးနဲ့အလုပ်လုပ်ခွင့်ရတယ်အဲ့အတွက်လည်းဝမ်းလည်းဝမ်းသာတယ်နှစ်ယောက်လုံးနဲ့ဒီထက်မကပို့ပြီးတော့အောင်မြင်အောင်ပဲလို့ကျွန်တော်ယုံကြည်ပါတယ်ခင်ဗျာဟိုချစ်ရတဲ့ပိတ်သက်ကြီးလည်းယုံကြည်မယ်လို့ထင်ပါတယ်အဲ့တော့ချစ်ရတဲ့ပိတ်သက်ကြီးကလည်းဒီညီမလေးတွေညီလေးတွေကိုဆက်လက်ပြီးတော့အားပေးပါအောင်လို့ကျွန်တော်ဒီနေ့ကနေပြောပြရစီခင်ဗျာကျေးဇူးတင်ပါတယ်ဆရာဟုတ်ကဲ့ပါဝင်းဖန်နေကြရဲ့เนาะကျွန်တော်ရဲ့ round လေးကတော့ပထမနေ့မှာကျွန်တော်ရဲ့ဒီမှာပေါ့နော် main designer ညီမလေးတယောက်ပါတယ်ပေါ့နော်အဲလွင်မြတ် no designer လွင်မြတ် no ပြီးရင်တော့ကျွန်တော်ရဲ့ show လာမှာပေါ့အဲ့တော့ကျွန်တော် show မှာတော့ကျွန်တော် performance လေးတွေကိုအမိုက်စားလေးတွေဖြစ်အောင်ကျွန်တော်ဖန်တီးထားပါတယ်ဥပမာအစိုးရတယောက်ပေါ့အဲအဲ့ဒီလွတ်ဝတ်ထားမယ်เนาะအစိုးရတယောက်အဲ့အစိုးရရဲ့တချင်းပေါ့အဲ့တချင်းရဲ့စာသားထဲမှာပါတဲ့ mood အတိုင်းအဲဆိုတော့အတွက်ကိုကျွန်တော်ပံ့ပိုးပေးထားတဲ့ model တွေနဲ့အဲအဲ့လိုမျိုးပေါ့နော်ကျွန်တော် performance တွေကိုဖန်တီးထားတယ်ပြီးတော့နောက်တစ်ခုဒီ single show တွေဆိုလည်းတယောက်ချင်းစီကိုပေါ့နော်ဘလို့လှလှပပလေးနဲ့မိမသားတယောက်ရဲ့အလှတွေဘလို့ပေါ်လွင်အောင်ကျွန်တော်လေဟိုယောက်ျားလေးတွေကိုဖန်တီးရတာထက် main ကလေးတွေကိုဖန်တီးပေးရတာပိုကြိုက်တယ်အဲအဲကြောင့်မို့သရိုးသားတွေဆိုရင်ကျွန်တော်အမြဲတမ်းပြောတယ်ပြစ်ပြစ်ထားတယ်ဆိုပြီးတော့လေကျွန်တော်ကသရိုးသမီးတွေအဲ main ကလေးတွေမင်းသမီးတွေကိုဖန်တီးရတာကြိုက်တယ်ဆိုတဲ့အခါကျတော့ main ကလေးဥရေတော့ပိုများမယ်ပိုပြီးတော့ creation
လေးတွေပိုကောင်းအောင်ကျွန်တော်ဖန်တီးထားပါတယ်ပြီးတော့ကျွန်တော်စင်ထားတဲ့ things ကလည်း forest theme ပေါ့နော်တော်ရဲရောက်နေတယ်လို့ဖန်တီးထားတာဖြစ်တဲ့အတွက်ကျွန်တော်ပြသမဲ့ဝတ်စုံတွေကတော့တကယ် colorful ပေါ့အယောင်စုံတွေကျွန်တော်သွားဖို့အတွက်ကိုရည်ရထားပါတယ်အဲ့တော့ share မိဘပြည်သူတွေကိုယ်တိုင်လာကြည့်ဖို့အတွက်လည်းဖိတ်ခေါ်ပါတယ်ခင်ဗျာကိုယ်တိုင်မလာနိုင်ဘူးဆိုလို့ရှိရင်လည်းကျွန်တော်တို့ live လွှင့်ပြီးတော့ပြသမှာပါကိုတာကီ page ကရော aroma page ကရောဒီ hotel page ကရောမြန်မာဝယ် page တွေရောနေပြီးတော့မှ live လွှင့်ပြီးပြသမှာဖြစ်တဲ့အတွက် live ကနေလည်းစောင့်ကြည့်ပေးပါဦးနိုင်ငံကျော်အမှုပညာရှင်ကျွန်တော်ပွဲမှာဆိုရင်အယောက်40ကျော်ပါမှာဖြစ်ပါတယ်ခင်ဗျာအားလုံးဒီနေရာတစ်ခုကိုရောက်ပြီးသားအမှုပညာရှင်တွေကြီးပဲကျွန်တော်စုစည်းပြီးတော့ပြသမှာဖြစ်ပါတယ်အဲ့တော့ချက်ရမီးပါပြည်တွေလာကြည့်ဖို့အတွက်ထပ်မံပြီးတော့ဖိတ်ပြရစီခင်ဗျာ